အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်တင်ဇော်ရဲ့ဆရာကြီးထိုက်အောင်လင်းရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကိုဆက်ကွယ်မြင်ရလို့ဆိုရင်ဆက်ကွယ်လေးနေပြီးအားပေးသွားကြပါအောင်ခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတို့ချစ်မိတ်ဆွေချစ်ပရမောင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးထိုင်အောင်ရဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကကြင်မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တနင်္ဂနွေသားသမီးရဲ့ယခုချိန်ယခုကာလမှာတော့အဖြစ်တဲ့အပြက်ကလေးတွေကများနေတာမျိုးကြုံရတဲ့ချိန်ဖြစ်ပါတယ်ဘာရဲ့မဟုတ်ပဲနဲ့စိတ်လီနေမယ်စိတ်ညစ်နေမယ်ဒုက္ခလေးတွေရောက်နေရတဲ့ချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေအဝင်လေးတွေကနည်းနေတဲ့လက်တိတ်နေတဲ့ပုံစံမျိုးတွေခံစားရတဲ့ရွှေဝင်ချင်းရွှေထွက်ချင်းဆိုတဲ့အနေအထားမျိုးတွေလည်းရှိပါတယ်ဗျဒီမိတ်ဆွေပေါင်းတဲ့နေရာရှားရလဝပါတဲ့သူတွေကိုကောင်းချူပြီး၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလုပ်တဲ့လူတွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေ့တစ်ခါလဲပြောလိုက်မယ်ကခကကငါပါတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါ၎င်းနည်းနဲ့မိမိပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူး။ဘီယူဆိုင်ကမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်တောက်ကြည့်နေလို့လိုအပ်ပါတယ်။ယုံစားလို့မရပါဘူးဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းဟိုးယခင်ကဖြစ်ခဲ့ဘူးတဲ့။ပြဿနာအဟောင်းလေးတွေကနေတဖန်ပြန်ပြီးတော့တကြောပြန်ဖြစ်တာမျိုးတွေကြုံရတဲ့ချိန်ဖြစ်ပါချီးရဲနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာ only one single သဘောမျိုးလေးတွေဖြစ်နေတာမျိုးတွေ့ရတတ်ပါတယ်ဗျဖော်ရဲပါအလုံးစုံတဲ့ပုံစံမျိုးလေးတွေပေါ့ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သွားနာခြင်းသွားကြိုက်ခြင်းတွေဖြစ်တတ်ပါတယ်ခားနာခြင်းခားကြိုက်ခြင်းတွေဖြစ်တတ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဘဂဝါအောင်မီဘဂဝါအောင်မီဆိုပြီးတော့တနေ့ဥပဒေကိုးဘက်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ခုနှစ်ကဏ္ဍတိတိဝင်လာပါလိမ့်မယ်ခုနှစ်ရာတို့ခုနှစ်ထောင်တို့ခုနှစ်သောင်းတို့ခုနှစ်သိန်းတို့သိန်း90တို့သိန်း900တို့သိန်း9000တို့ဝင်လာတတ်တဲ့ကိန်းကနေမျိုးမှာရှိပါလက်ကြီးကလာတခုညွန်ကြပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားလေးဝတ်စင်ခြင်းအဖြစ်ကံတာစီရမှာဖြစ်ပါလားတပတ်စာတဲတော့ရှက်ရအောင်ညွန်ကြပြဆိုရမယ်ဆိုရင်တော့ကိုယုံကြည်တဲ့မဲတော်တပားပါကိုအုံးရီတပံကွက်အမွေးတိုင်တတိုင်ဖျောင်းတိုင်တတိုင်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်တလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။တလင်းလာသားသမီးရဲ့ယခုချိန်ယခုကာလမှာဖြတ်ခနဲ့ပြောင်းပြီးကွက်ခနဲ့ကောင်းစီမယ်အခြေအနေကောင်းခွင့်ကာကောင်းရောက်လို့နေပါတယ်ဗျ။အထူးသဖြင့်ပြောင်းခြင်းရွှေ့ခြင်းဆိုတဲ့ကိစ္စတွေအလွန်အင်တန်မှအဆင်ပြေပါတယ်။အိမ်ဟောင်းနဲ့အိမ်သစ်ကိုပြောင်းခြင်း၊ယာတုဟောင်းနဲ့ယာတုသစ်ကိုပြောင်းခြင်း၊တိုက်ဟောင်းနဲ့တိုက်သစ်ကိုပြောင်းခြင်း၊ဆိုင်ကန်းအဟောင်းနဲ့ဆိုင်ကန်းအသစ်ကိုပြောင်းခြင်းဆိုတဲ့ကိန်းကဏ္ဍမျိုးတွေအားလုံးကောင်းတဲ့အချိန်ဖြစ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုပိုင်ဆိုင်နဲ့ပစ္စည်းဥစ္စာတွေတည်တည်ချာချာတင်စီတာဖို့လိုအပ်ပါတယ်တော့ခတ်တာဖို့လိုအပ်ပါတယ်လိုင်းကတူးစီရဲ့သူတွေကပိုက်နှိုက်ခြင်းခံရတတ်ပါလေဗျတခိုးခိုးခြင်းခံရတတ်ပါလေဗျအထူးကယူဆိုင်ပါဗျမိမိတ်ဆွေပေါင်းနေတဲ့တာထတဒနာပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမယ်နိနံနေတခါလဲပြောလိုက်မယ်အဲ့ဒါကစစစညပါတဲ့သူတွေကိုတော့
တတိထားရှောင်ကြရမယ့်အချိန်ဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စနာမည်ပုံတင်ရမယ်အောက်လက်ငါးသားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ့်အချိန်ဖြစ်ပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့22ရက်အတွင်းဝယ်ပါဗျကားကောင်းကားသင့်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမရှိပါဘူးဗျဒီချိန်ဒီကာလမှာတော့ရန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါတယ်ဗျအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စမှာတဦးနဲ့တူတယောက်နဲ့တယောက်စကားများမယ်ရန်ဖြစ်မယ်ညှိလို့မရဘူးနှိုင်းလို့မရဘူးညနေချင်းဆိုင်လို့မရဘူးညနေချင်းဆိုင်တာနဲ့တယောက်နဲ့တယောက်ရှမ်းလို့နေတာမျိုးကိုတွေ့ရတဲ့အချိန်ဖြစ်ပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မူးမယ်မောမယ်နှလုံးအားနဲ့မယ်ရှင်းတုံးမယ်ဒီလိုယောဂမျိုးလေးတွေခံစားရတဲ့အချိန်ဖြစ်ပါခြေထောက်လက်ထောက်လေးတွေထိခိုက်တန်ရတဲ့အချိန်လည်းဖြစ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘုရောအောင်ပြီးဘုရောအောင်ပြီးဆိုပြီးတော့တနေ့ကိုပရိရှိပတ်စိတ်ကမှပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 100% ရှိပါလေဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာ၄ခန်းတိတိဝင်လာပါလိမ့်မယ်400လို့4000လို့4000လို့4000လို့3400လို့3400လို့3400တို့ဝင်လာတက်တဲ့ကိန်းခန်းမျိုးကိုရောက်လို့နေပါလေလက်ကြီးကလာကတော့အဝါရောင်နဲ့အနီရောင်တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ပေးပါတပတ်စာတဲတော့ရရညွှန်ကြားပြဆိုရမယ်ဆိုရင်တော့လမ်းမှာတွေ့တဲ့ခွေးလီခွေးလင်းတွေကိုအစာကျွေးဒါနပြုအင်္ဂါသာသမီးတွေအတွက်တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်အင်္ဂါသာသမီးတွေယခုချိန်ယခုကာလမှာတော့တစုံတယောက်ကနေပြီးတော့ကိုယ်မကောင်းသောတက်ပညာနဲ့ပြူသားစီရင်တိုက်ခိုက်နှောက်ရက်တာမျိုးခံရတတ်တဲ့ပုံစံမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျအကောင်းဆုံးကြံပေးချင်တာတော့ဘာသာရေးများများလုပ်ပါဗျဒိဋ္ဌံပိဋိစိတ်ပါဂုံတော်တွေကာတာတွေမန္တန်တော်တွေအမြဲမပြတ်ရွတ်ဖက်ပူဇော်ပေးပါဗျဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အထူးသဖြင့်ရွှေဝင်လိုက်မယ်ပြီးတဲ့အခါမှာရွှေပြန်ထွက်လိမ့်မယ်ဝင်ချင်းထွက်ချင်းရောင်းချင်းဝယ်ချင်းကိစ္စလေးတွေရှိနေပါတယ်ဗျမိမိတ်ဆွေပေါင်းတင်တဲ့ကခကကငါပါတဲ့သူတွေမိမိကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှတ်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရှိပါတယ်ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကြမ်းအချိန်ဖြစ်ပါတယ်ဗျာတာသမီနဲ့ပတ်သက်တဲ့ကိစ္စခြေထောက်လက်ထောက်လေးတွေထိခိုက်တန်ရတတ်တယ်ခြေချော်လက်တတ်တယ်ဒူးကောက်မှာဒဏ်ရာအနာတရလေးတွေဖြစ်တတ်ပါတယ်ဗျာအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေ့တွေ့တန်ယူလေးတွေဖြစ်တတ်ပါတယ်ဗျာနာမကျန်းလေးတွေဖြစ်တတ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့၄ဘက်ကြော်မှဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်။ကိုနဲ့မခေါ်ဘဲမပြောဘဲနဲ့နေတဲ့သူတွေရှိတယ်။ကိုကိုလိုလိုနေရင်ကိုမုန်းကြီးနေတဲ့သူတွေရှိတယ်။အထူးကိူဆိုင်ပါ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တာယာချင်းစူပြချင်းជីနူးချင်းဝမ်းမြောက်ချင်းပျော်ရွှင်ခြင်းဆိုတဲ့အချစ်ကချိုမိန်နဲ့ရတာတွေကိုခံစားရတဲ့အချိန်ရောက်လို့နေပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေတော်တစ်ဖက်ကတ်တာလို့လက်တစ်ဖက်ကတ်တာလို့နားတာလို့ထုံတာလို့ကျင်တာလို့ဖြစ်တဲ့သဘောလေးတွေတွေ့ရပါလေ။အကျော်စင်းမြင့်နဲ့ပတ်သက်တဲ့ယောဂလေးခံစားရတတ်ပါလေ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်ပြီဘဂဝါအောင်ပြီဆိုပြီးတော့တနေ့ကိုပတိ၅ဘက်စိတ်ကမှာပဲဖြစ်ပါလေဗျဘိဗိယကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ 80% ရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့6ခန်းအထိဝင်လာဖို့ရှိပါတယ်900လို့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 390ဘုဒ္ဓဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမှာဖတ်ချအပြဆိုပြီးမှဖြစ်ပါတယ်ဗျ
ဘုရားဘုရားသမီးတွေယခုချိန်ယခုကာလမှာတော့ကိုလှုပ်ဖို့ရည်ရွယ်ထားတဲ့လှုပ်တွေရဲတင်းလှုပ်ပါအင်တိုင်းအားတိုင်းလှုပ်ပါလောကကိုကျွေးကြော်ပြီးတော့လှုပ်ပါဗျတေချာပေါက်အောင်မြင်မဲ့ချိန်ဖြစ်ထွန်းမဲ့ချိန်ရောက်လို့နေပါတယ်ဗျဥစ္စာပစ္စည်းပိုင်းကိုကြည်ပန်းနေတဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မပြည့်စုံတာတွေပြည့်စုံလာပါလိမ့်မယ်စုံးပြီလို့ထင်ထားတဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တဲ့ချိန်နဲ့ဖြစ်ပါတယ်ဗျမတွေးပြတာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေနဲ့လည်းပြန်လဲပေါင်းစည်းရတဲ့အချိန်ဖြစ်ပါတယ်ဗျမိမိတ်ဆွေပေါင်းတဲ့ရရလဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေ့လဲတခါလဲမှားလိုက်ပါမယ်အဲ့ဒါကတော့အာဤဥအေဩအောင်လို့ဘာလို့ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ်အချိန်ဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စဂယုဆိုင်ပါတိတ်ကဲလို့ပါလှုပ်မထားပါနဲ့ခြေထောက်တွေလက်ထောက်တွေထိခိုက်တံရရတတ်တယ်ခြေကျော်လဲမယ်ပြုတ်ကြမယ်ဒါတွေဖြစ်တတ်ပါတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းထိုနည်း၎င်းပါပဲဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့၁၂ရက်ကြော်မှသာဝယ်ပါဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရှိတယ်ကိုယ်တော့တွေ့တဲ့အခါမှာမြောက်ပင့်ပြောဆိုစားတောက်ပြီးတော့နောက်ွယ်ကြတော့အတင်းတုတ်တဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါတယ်ဗျခြေရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့တဦးတဦးတယောက်ကိုတယောက်အမြင်မကြည်လင်တာမျိုးလေးဖြစ်တတ်ပါတယ်ဆုံးဖြတ်ချက်မတူညီတာမျိုးလေးဖြစ်တတ်ပါတယ်သူနဲ့ကိုယ်နဲ့နည်းနည်းကြောမတည့်တဲ့သဘောမျိုးလေးတွေ့ရတတ်ပါတယ်ဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အမျိုးသမီးတွေဆိုရင်တော့မိန်းကလေးယောဂါတွေဖြစ်တတ်တာပေါ့ဗျာအမျိုးသားတွေကတော့မူးခြင်းမောခြင်းနှလုံးအားနဲ့ခြင်းတွေဖြစ်တတ်ပါတယ်ချွေထွက်လွန်တာတွေဖြစ်တတ်ပါတယ်ဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တတ္တတိဝမနုဿန်နဲ့အောင်ပြီးတတ္တတိဝမနုဿန်နဲ့အောင်ပြီးဆိုပြီးတော့တနေ့ကိုပတိခုနှစ်ပတ်စိတ်ကပါပဲဖြစ်ပါတယ်ဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကိုးကဏ္ဍတိတိဝင်လာပါလိမ့်မယ်900တို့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 390တို့390တို့390000တို့ဝင်လာတဲ့အချိန်ဖြစ်ပါတယ်လက်ကြီးကလာညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝစ်စာတွေဝစ်စင်ပြပါကဲတော့ရတရားတစ်ခုကိုညွှန်ကြားပြဆိုရမယ်သာသာပရိသတ်သမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။သာသာပရိသတ်သမီးတွေယခုချိန်ယခုကာလမှာတော့မိတ်ဆွေတွေနဲ့လမ်းခွဲရတဲ့ပုံစံမျိုးစိတ်ဝင်ကွဲတဲ့ပုံစံမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးသဖြင့်ယောက်ျားလေးဆိုရင်တော့ရွှေဟမ်းချိန်ဝင်လာတတ်တယ်။မိန်းကလေးဆိုရင်တော့ရွှေစွဲကြိုးဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျ။မိမိတ်ဆွေပေါင်းတဲ့နဲ့ရှားရလာဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိထမဲ့နေ့နဲ့နေရှိတယ်။အဲ့ဒါကတော့တထတတနာပါတဲ့သူတွေကိုတော့တတိထရှောင်ကျင်ရမယ့်ချိန်ဖြစ်ပါလေဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စအရန်နေထွက်သွားတတ်တယ်။အရွယ်ရောက်ပြီးသားသာသမီတွေရှိတယ်ဆိုရင်အရန်နေထွက်သွားတာမျိုးတွေရှိတတ်တယ်။အောက်လက်ငယ်သားတော့အဟောင်းနေထွက်မယ်အစ်စ်တွေရောက်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ရက်သို့မဟုတ်ခုနှစ်ပတ်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရခင်ကကိုယ်နဲ့ဖြစ်ခဲ့မှုတဲ့ရန်စလေးတွေပြန်လဲပြီးတော့မီးမွှေးတာမျိုးကိုကြုံရတတ်တဲ့အချိန်ဖြစ်ပါတယ်အထူးကိူးဆိုင်ပါအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့ခွဲခွာနေရတဲ့ပုံစံမျိုးဝေးခွာနေရတဲ့ပုံစံမျိုးအဆက်အသွယ်ပြက်နေတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စအလေးတွေကတော့ခါနာတတ်တဲ့ခါကိုက်တတ်တဲ့ကြောက်ကနဲ့ပတ်သက်ဆက်နွယ်တဲ့ယောဂါလေးတွေဖြစ်တတ်ပါလေခံစားတတ်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမေနောအောင်မီဝိဇ္ဇာသာနာတမေနောအောင်မီဆိုပြီးတော့တနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်
လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာ9ခန်းတိတိဝင်လာပါလိမ့်မယ်900 5000 5000 5000 3000 3500 3500 3000ဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျလက်ကြီးကလာတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့စကိုင်းဘလူးလို့ခေါ်တယ်အပြာနုရောင်ဝတ်စားလေးတွေဝတ်ဆင်ခြင်းအပြင်ကိုဘက်ကနေကံသာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုဘက်ပါလာမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတက်တဲ့တစ်ချက်သေးကိုပန်းတစ်တော်6စိတ်ထည့်ပြီးတော့မြတ်စွာဘုရားရှင်ကလူပူဇော်လူတန်းပါအမွေးတိုင်6တိုင်ဖျောင်းတိုင်6တိုင်မှာထည့်ပြီးတော့ပူဇော်ပါဒါဆိုရင်တော့လူကြီးမင်းတို့ရဲ့ကံစားတာအညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်တောက်ကြသားသမီးတို့တပတ်စာတဲတော့ကကျမကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြသားသမီးရဲ့ဒီချေဒီကလာမှာတော့အရေးကြီးတဲ့ကိစ္စတွေရှိရဆိုလုံးဝလုံးဝမလုပ်သင့်သေးပါဘူးအချိန်ရွှေဆိုင်တာပါရက်ရွှေဆိုင်တာတဲ့ကာလဖြစ်ပါတယ်ဗျအထူးသဖြင့်ငွေကြေးကြီးကြီးမားမားရင်းနှီးမြုပ်နေတဲ့ဟာမျိုးဆိုရင်တော့မလုပ်သင့်သေးရဘူးဗျစာချုပ်စာထဲမှာလက်မှတ်ရေးထိုးတာတွေဆိုရင်လည်းမလုပ်သင့်သေးပါဘူးဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တန်ဖိုးကြီးတဲ့ကြောက်တွေဝင်လာတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်မိမိရှိပေါင်းတဲ့နေရာရှားရလဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓာအမယ်နေ့နဲ့နေရှိပါတယ်အဲ့ဒါကတော့ကခကကငါပါတဲ့သူတွေကိုတော့တတိဓာရှောင်ကြဉ်ရမယ်အချိန်ဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စသာသမီမရသေးတဲ့သူတွေသာသမီဝင်ခွင့်ရှိတယ်ဝင်တော့ကလေးအကျိုးပေးမယ်အောက်လက်ငယ်သားတွေလည်းအစ်စ်တွေထပ်ပြီးရောက်လာတတ်တယ်။ကောင်းတော့လာခြင်းဖြစ်တယ်။လက်ခံထားမယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ၃ဘတ်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါတယ်ဗျ။ရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မရှိဘူး။ဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါတယ်ဗျ။ခြေရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရည်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အပြောင်းအလဲကြီးကြီးမားမားတွေဖြစ်တတ်ပါလိမ့်။ထိုပြောင်းလဲခြင်းဟာကောင်းတော့ပြောင်းလဲခြင်းဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်နာလိမ့်မယ်ကြွက်တက်လိမ့်မယ်လက်နာလိမ့်မယ်လက်ကိုက်လိမ့်မယ်ဗျဘုရားဘာသာကိုယ်ခွတဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအရဟံတိဋ္ဌိဆိုပြီးတော့တနေ့ကိုပတိစတ္တပတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ 90% ရှိပါလေလက်လာပါနဲ့ပတ်သက်တဲ့ကိစ္စတော့၄ခန်းတိတိဝင်လာပါလိမ့်မယ်400 4000 4000 4000 3000 3400 3400ဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနက်ရောင်များပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံအသာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျတပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အာဆီယံတပြည်ညွန့်6ခတ်ဖာကွက်တန်တန်ရဲ့ကိုထည့်ပြီးမျက်စွာပြားရှိရန်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးစုတော့မှာဗျဒါဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်စနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါစနေသားသမီးရဲ့ယခုချိန်ယခုကာလမှာတော့ကိုယ်ရည်ရွယ်ထားတဲ့အလုပ်တွေရှိခဲ့မယ်ဆိုရင်မိသူတဦးတယောက်နဲ့မှတိုင်မြင်နေကြမလို့ညှိနှိုင်းနေကြမလို့အင်တိုင်းအားတိုင်းလုပ်ပါရှယ်တင်လုပ်ပါအဆင်ပြေမယ်အောင်မြင်မယ့်အချိန်ကိုရောက်လို့နေပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စားလိုက်ကြီးကြီးတာစောင်းတာပတ်စံကြီးကြီးတာဝယ်ထားမိခင်တက်တာကြီးကြီးတာဝယ်ထားပြီးတော့ငွေတွေစုလိုက်ပြုံလိုက်လုံးလိုက်ရှင်းလိုက်ဝင်လာတတ်တဲ့အချိန်ကာလမျိုးရောက်လို့နေပါတယ်ဗျမိမိတ်ဆွေပေါင်းတဲ့တဲ့ကရရလဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထမနေ့နေ့ရှိပါတယ်အာဤဥေဩအောင်တို့ဘာလို့ပါတဲ့သူတွေကိုတော့ဂယုဆိုင်ကမယ်တတိထမယ်ချင်းဖြစ်ပါတယ်၎င်းနေ့နေ့ကကိုယ့်ဘဝမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သာသမီနဲ့ပတ်သက်တဲ့ကိစ္စ
ထူကောင်းလေးတွေမှာထိခိုက်တဲ့အရတတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စ6တောက်လက်ထောက်ထိတ်လေးတွေမှာထိခိုက်တဲ့အနာကျင်မှုတွေခံစားရတတ်တဲ့ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့4ဘက်ကြော်မှဝယ်ပါဗျရန်လေနောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ့်ကိုစောင့်ကြည့်နေတဲ့သူရှိပါတယ်2ယောက်ပါအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေကခရီးလွန်နေတာမျိုးခရီးထွက်နေတာမျိုးအဆက်အသွယ်ပြတ်တောက်နေတာမျိုးတွေဖြစ်တဲ့ကာလဖြစ်ပါတယ်။ကျမ်းမာကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အကျော်အစစ်မြစ်တွေအားနေတာကိုတွေ့ရပါတယ်။ဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တဲ့အာယုံကျော်အားနေတဲ့ယောဂါတွေခံစားရတတ်တယ်။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေကတော့ဘုရောအောင်မီဘုရောအောင်မီတနည်းကိုပတိရှစ်ပတ်စိတ်ပြီးပါဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးသွားနေတာ 90% ရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကိုကနန်းနဲ့ပတ်သက်ပြီးဝင်လာဖို့ရှိတယ်900 900 900 900 390 900 900ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ black and white အဖြူတွေအနက်တွေတွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအဖြစ်ကိုဘက်ကနေကံအတာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မယ်တစ်ဖက်လူကိုဘက်ပါမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွန်ကြပြဆိုရမယ်ဆိုရင်တော့နွားတို့ခုနှစ်ခွက်မြတ်စွာဘုရားရှင်ဟာကတ္တူပူဇော်လူတန်းပြီးတော့ကိုပြစ်ခြင်းနဲ့ဆန္ဒတွေကိုအသေးစိတ်ဆူတောင်းပါအမွှေးတိုင်းခုနှစ်တိုင်မှာထဲပါကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အားဆိုရင်ဒီဟောခမရဘုရားပူဇော်ပြီးပြဆက်မှုတွေရှိနေတယ်ဗျာဒါကြောင့်ကျွန်တော်တို့ရဲ့ channel ဒီမှာဆရာပြုဆရာပွင့်အစရည်တော်ထောက်ဖို့ကိုစောတဲ့ပေါင်းမွား၎င်းမေးစွာမေတော်မေနဂရိုင်းမေတော်မေဘဝမေတော်အမေမေတော်အစရည်တော်မေတော်ပေါင်းလုံး၎င်းဒီပေါင်းလုံး၎င်းတန်ရှင်ဘုရောတန်ကျုံမေတော်ပေါင်းလုံး၎င်းတန်ရှင်ဒီပေါင်းလုံး၎င်းရောတော်ရှင်မြို့တော်ရှင်နေပိုင်ရှင်ကွင်းမှရှင်ပေါင်းလုံး၎င်းဒီမြေကျွန်တော်မိတဲ့ရန်ရဖုန်းတော်ဝင်ရဆက်ကျော်ရုပ်ကွင်းမှရှင်ရ၎င်းဒီဖောင်းတော်ဝင်ရမိနေကြတော့ဘုံဘုံအောင်ရုပ်တော်ပေါင်းတော်ဟာလကောင်းချင်းပေါင်းတော်ကျွန်တော်မိခင်မှာတို့ဆက်ကပ်တဲ့ပုဂ္ဂိုလ်ကောင်းလို့ဆိုတော့ဆရာတော်ကျေးဇူးတင်ပေါင်းတော်ဟာလကောင်းရုပ်ပါကျွန်တော်ဗန္ဒန်သက်ဆက်နေဆက်ရှိကပ်ပြီးတော့ပုဂ္ဂိုလ်ပေါင်းတော်ဟာလကောင်းမကြုံလို့တော့ဘိုးဘာမိပါစိတ်ဝင်မှုကပေါင်းတော်ဟာလကောင်းကျွန်တော်တို့ကထွက်နေမှာလေဒီအမြင်ရကိုတော့ပြေးလို့ပါအဲဒီတောင်းရင်မှတော့ခေါ်တော်မူကြပါခင်ဗျာဒီလိုပြီးရမယ့်ပုံညာကိုကြီးတာမိကောင်မိဝတော်မကကျူးစားကျူးစေရှင်မိမိကနေဖောက်ခင်လို့ပါရကြပါစီအမြအဝေမသွေနှိမ့်စာဤကာယကိုစောင့်နာပြီလဲကိုစောင့်နေလဲမလက်စီရပြေငါ့ဤမိတ္တဆင်ညာဆရာသမားဘုရားငါစယမအစာဒေဝရက္ခအိနဘုံမှာဒေဝီဒေဝဝိဇ္ဇာဆရာအာခာသာဆုပုံမဆုရုပ်ပဆုနဲ့အထုမဲအမြပုံညာကုသလကိုရကြပါစီအမြအဝေတပ်ပိတ္တသာတတဝအောင်နန္ဒလောကအနန္တပဲပြပြစင်ကတတဝသာဘုံဘဝနဲ့ဝိညာဏတေကြီးပြရှိခွန်တပါမြားစွာလုံးစုံဘုံလုံးစက်တိဖြစ်တဲ့မြားဝင်နေရကိုအမြအကိုတို့ပြုလို့ထုပုဒ္ဒလာဤကုညကိုအမြအကြည်ဖြစ်စေတော့ဝတုံးတရေအိမိပန်တို့ဒီလာပြည့်စက်တိမှုတွင်နေတော့အားလုံးကြရမြအမြအမြအမြယူတော်မူကြဘာဘုံလောသာဒုသာဒုသာဒုအားလုံးကြရမြအမြအမြအမြယူတော်မူကြဘာဘုံလောသာဒုသာဒုသာဒုအားလုံးကြရမြအမြအမြအမြယူတော်မူကြဘာဘုံလောသာဒုသာဒုသာဒုအမြအကြတယ်ဖြစ်အောင်မစစ်နေပါကျမ်းမာကြရချမ်းသာကြရဖြစ်ကြပါစီတော့အန္တရာယ်ခက်သိမ်းဘေးခက်သိမ်းပြင်းပြကြပါစီတော့စိတ်သွားတိုင်းကိုပါလူရဆန္ဒပြီးဝနိုင်ကြပါစီတော့